ဒုစရိုက်10ပါ 10 unwholesome actions. ဒုစရိုက်10ပါ 10 unwholesome actions. ဒုစရိုက်10ပါ 10 unwholesome actions. ကိုဖြင့်ပြုသောဒုစရိုက် Physical misconduct. သူကိုဖြင့်ပြုသောဒုစရိုက် Physical misconduct. သူကိုဖြင့်ပြုသောဒုစရိုက် Physical misconduct. သူအသက်သက်ခြင်း Killing. သူအသက်သက်ခြင်း Killing. သူအသက်သက်ခြင်း Killing. သူဥစ္စာခိုးခြင်း Stealing. သူဥစ္စာခိုးခြင်း Stealing. သူဥစ္စာခိုးခြင်း Stealing. သူများသားမယားပြစ်မှားခြင်း Sexual misconduct. သူများသားမယားပြစ်မှားခြင်း Sexual misconduct. သူများသားမယားပြစ်မှားခြင်း Sexual misconduct. နှုတ်ဖြင့်ပြုသောဒုစရိုက် Verbal misconduct. နှုတ်ဖြင့်ပြုသောဒုစရိုက် Verbal misconduct. နှုတ်ဖြင့်ပြုသောဒုစရိုက် Verbal misconduct. လိန်လေပြောဆိုခြင်း False speech. လိန်လေပြောဆိုခြင်း False speech. လိန်လေပြောဆိုခြင်း False speech. ဂုံးတိုက်စကားပြောခြင်း Divisive speech. ဂုံးတိုက်စကားပြောခြင်း Divisive speech. ဂုံးတိုက်စကားပြောခြင်း Divisive speech. ဆဲရေးတိုင်းထွာခြင်း Harsh speech. ဆဲရေးတိုင်းထွာခြင်း Harsh speech. ဆဲရေးတိုင်းထွာခြင်း Harsh speech. အကျိုးမရှိတဲ့စကားပြောခြင်း Idle chatter. အကျိုးမရှိတဲ့စကားပြောခြင်း Idle chatter. အကျိုးမရှိတဲ့စကားပြောခြင်း Idle chatter. စိတ်ဖြင့်ပြုသောဒုစရိုက် Mental misconduct. စိတ်ဖြင့်ပြုသောဒုစရိုက် Mental misconduct. စိတ်ဖြင့်ပြုသောဒုစရိုက် Mental misconduct. သူဥစ္စာကိုမတရားကြံခြင်း Greed. သူဥစ္စာကိုမတရားကြံခြင်း Greed. သူဥစ္စာကိုမတရားကြံခြင်း Greed. သူတစ်ပါးကိုပျက်စီးစေလိုခြင်း Malice. သူတစ်ပါးကိုပျက်စီးစေလိုခြင်း Malice. သူတစ်ပါးကိုပျက်စီးစေလိုခြင်း Malice. အယူအဆမှားခြင်း Wrong view. အယူအဆမှားခြင်း Wrong view. အယူအဆမှားခြင်း Wrong view. Like comment share follow ဖြင့်ကိုငွေပေးရန်တောင်းဆိုချင်ပါတယ်